ကျွန်တော်ဒီလိုမျိုးခုဗီဒီယိုတွေ sharing တွေလုပ်ပေးနေပါတယ်လုပ်ပေးနေတဲ့ခါမှာတချို့လိုအပ်တာတွေတော့ရှိကောင်းရှိပါလိမ့်မယ်ဒါကဟိုဖြည့်ဆွက်ပြီးတော့နားလည်ပေးကြမယ်လို့လည်းထင်ပါတယ်အခုကျွန်တော်ပြောပြချင်တာကဒီအရင်ရင်ပြောပြခဲ့တဲ့ဒီ script နဲ့ပတ်သက်တဲ့အကြောင်းအရာတွေပြောပြခဲ့တယ် script တခုကိုဘယ်လိုရေးရမယ်ဘယ်လိုလုပ်ရမယ်ဘာတွေကိုဘာလုပ်ရမယ်ဆိုတော့ကျွန်တော်သေးစိတ်ပြောပြခဲ့တယ်ပြောပြခဲ့တဲ့အကြောင်းအရာတွေအကုန်လုံးကအဓိကတော့visual learning ဆိုပေမဲ့တကယ်လက်တွေ့သင်ယူတဲ့အခါသင်ကြားတဲ့အခါမှာအကောင်းဆုံးဖြစ်အောင်နဲ့အပြည့်ဆုံးဖြစ်အောင်ကျွန်တော်ပြောပြပေးထားပါတယ်ကျွန်တော်ပြောတဲ့ segment တစ်ခုတိုင်းတစ်ခုတိုင်းမှာ episode တစ်ခုတိုင်းတစ်ခုတိုင်းမှာပြောပြသွားတဲ့အကြောင်းအရာတွေကမူကြိုအဆင့်မဲ့ရှိပါတယ်အဲ့ဒါလေးတစ်ခုတော့နားလည်ပေးပါဟိုမူကြိုအဆင့်မဲ့ဆိုပေမဲ့ကျွန်တော်မပြည့်မစုံပြောတော့တော့မဟုတ်ပါဘူးကျွန်တော်တတ်နိုင်သလောက်အကုန်လုံးပြောပြသွားပေးခဲ့ပါတယ်အခုနောက်ထပ်ဒီဘက်မှာကျွန်တော်ကပြောပြခြင်းနဲ့အကြောင်းအရာလေးရှိပါတယ်။ဒီဟာလေးကတော့အချက်အလက်အနေနဲ့နည်းနည်းများပေမဲ့ဟိုအကြောင်းအရာလေးတော့နည်းနည်းတူပါလိမ့်မယ်။ပြီးတော့နောက်တစ်ခုကအရင်ပြောခဲ့တဲ့သင်ခန်းစာတွေကိုကျွန်တော်တို့ review အနေနဲ့ summary အနည်းဆုံးအနေနဲ့ပြောပြရမယ်ဆိုရင်နံပါတ်1ကျွန်တော်တို့ script တွေအကြောင်းကိုသင်ခဲ့ကြရတယ်။ script တွေမှာဘယ်လိုရေးရမလဲပါလေလောက်ရမယ်ဘလောက်ထိလောက်ရမယ်ဆိုတာကျွန်တော်ပြောပြခဲ့ပါတယ်ဒီ script တွေမှာအကုန်ကျွန်တော်ပြောတဲ့အတိုင်းတသွေးမတင်းရသွားပြီဆိုလို့ရှိရင်နောက်ထပ်ကျွန်တော်တို့က filmmaking တစ်ခုဖြစ်ဖို့အတွက်ဗီဒီယိုတစ်ခုထုတ်လုပ်ဖို့အတွက်လုံလောက်တလောက်တော့ဖြစ်နေပါပြီအဲ့ဒီမှာ script အကြောင်းအရာတွေထဲမှာအကုန်လုံး detail ပြောရမယ့် dialogue တွေရရမယ့် scene တွေယူရမယ့်ကင်မရာအင်္ဂယ်အားရကုန်လုံးပါသွားပါပြီပါသွားတဲ့အတွက် team ဆိုရင်လဲအဲခုဒီလိုမျိုးရိုက်တဲ့အချိန်မှာဘယ်နေရာဘယ်နေရာမှာဘယ်လို team ကိုသုံးမယ်အဲဘယ် team ကိုသုံးမယ်ဘယ်လိုသုံးရမယ် gear တွေကဘာဘာသုံးရမယ်ဆိုတဲ့အတွက်ကျွန်တော်တို့ကနောက်ဆုံးအနေနဲ့ခံမှန်းလို့ရနိုင်တဲ့ estimate budget တခုရထားပြီးသားဖြစ်ပါလိမ့်မယ်အဲဟိုဘက်နေရာကျွန်တော်ပြောခဲ့တဲ့ live မှာဆိုရင်လဲ budget ကိုရထားပေးဖို့အတွက်မဖြစ်မနေလောရမယ်အစီအစဉ်နေတဲ့မှာကျွန်တော်ထည့်ပေးထားပါတယ်အခုဒီတစ်ပိုင်းကတော့ကျွန်တော်တို့ဟာအဖွဲ့အစည်းတစ်ခုဖွဲ့စည်းဖို့ဖြစ်ပါတယ်အဓိကအကြောင်းအရာအနေနဲ့ဆိုရင်ဒီထဲမှာအဖွဲ့အစည်းတစ်ခုဖွဲ့စည်းဖို့လိုပါတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှာရိုက်ကူးရမယ့် plan တွေရှိတယ်အစီအစဉ်တွေရှိတယ်လောက်ဆောင်ရမယ့်အကြောင်းအရာတွေရှိပါတယ်အဲ့လိုမျိုးရှိတဲ့အခါမှာကျတော့တယောက်တည်းလှုပ်ဖို့ဟာဘလုံးနည်းနဲ့မှမဖြစ်နိုင်ပါဘူး။ဘာကြောင့်မဖြစ်နိုင်တာလဲဆိုရင်လှုပ်ဆောင်ရမယ့် processing များတာကိုလည်းအခုမိတ်ဆွေတို့ညင်တွေ့ပြီးဖြစ်ပါတယ်။ကင်မရာပြန်လုံးသုံးမယ်။တခြားကင်မရာနဲ့ပတ်သက်တဲ့ gears တွေအဲ့ဒီအစီအစဉ်တွေကဘလို့ဘလို့သုံးမယ်ဘလို့ angle တွေနဲ့ဘလို့ယူရိုက်မယ် lighting တွေဘလို့ထုတ်ရမယ် audio တွေလိုလိုရမယ်အဲ့ဒါတွေကိုစီမံခန့်ခွဲဖို့တည်း management team လိုပါတယ်။အဲ့တော့ကျွန်တော်တို့က management team တစ်ခုဖွဲ့စည်းဖို့ရအတွက်ဖွဲ့စည်းတစ်ခုမဖြစ်မနေဖြစ်ဖို့လိုပါတယ်ဒီ project အတွက်ပေါ့လေဟိုအမြဲတမ်းအတွက်မဟုတ်ပါဘူးဒီ project အတွက်ပါပဲအဲ့အတွက်ဖွဲ့စည်းတစ်ခုဟို number ဖွဲ့စည်းရပါလိမ့်မယ်အဓိကပြောပြချင်တဲ့အကြောင်းအရာလည်းအဲ့ဒါပါပဲ number မဖြစ်မနေဖွဲ့ဖို့ဖွဲ့စည်းရပါမယ်ပြီးတော့သူ assign တဲ့သူဘယ်သူကတော့ camera တွေတာဝန်ယူမယ်ဘယ်သူကတော့ gear စီကိုတာဝန်ယူရမယ်ဘယ်သူကတော့ lighting နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတာဝန်ယူမယ်။ဘယ်သူကတော့ audio နဲ့ပတ်သက်တဲ့အကြောင်းအရာတွေတာဝန်ယူမယ်။ဘယ်သူကတော့ costume design နဲ့ပတ်သက်ပြီးတော့အကြောင်းအရာတွေကိုတာဝန်ယူမယ်။ဘယ်သူကတော့ makeup artist နဲ့ပတ်သက်ပြီးတော့အကြောင်းအရာတွေတာဝန်ယူမယ်။ဘယ်သူကတော့ဖြင့် overall နေရာတာဝန်ယူမယ်။ location နေတာဝန်ယူမယ်။အစရှိသဖြင့်တာဝန်သေးသေးခွဲဝေယူရပါလိမ့်မယ်။အဲ့ဒါတွေကိုအကုန်လုံး control လုပ်ဖို့အတွက် shooting manager မဖြစ်မနေလိုပါတယ်။သူလည်းပဲသူ့ရာထူးနဲ့သူဟိုသူ့နေရာအပိုင်းချနေသူသူတာဝန်ယူနိုင်တဲ့အပိုင်းနဲ့သူတယောက်ချင်းစီတယောက်ချင်းစီရှိနေဖို့လိုအပ်ပါတယ်ဒါတကယ်ရိုက်တဲ့ project တွေအတွက်ပါတကယ်ကြီးကြီးမားမားလုပ်မဲ့အရာတွေအတွက်ပါ
တည်တည်မောမောလောက်ကတော့ဒါတွေမလုပ်လဲဘာမှတော့မဖြစ်ပါဘူးလုပ်လို့ရပါတယ်ဒါ preparation ကာလမှာကျွန်တော်လုပ်ရမယ့်အကြောင်းအရာတွေကတစ်ခုပဲဖြစ်ပါတယ်ပြီးသွားလို့ရှိရင်လိုအပ်တဲ့ဆော့ဆော့လူတွေပေါ့လေအဲ့လူတွေကို control လုပ်နိုင်မဲ့ manager တွေရှိရပါလိမ့်မယ်အားရအကုန်လုံးကို overall control လုပ်ဖို့အတွက် general manager ရှိရပါလိမ့်မယ်အဲ့ဒါပါပဲအဲ့တော့ lower chat ဖြစ်တဲ့ဒီ department တစ်ခုတိုင်းတစ်ခုတိုင်းစီမှာ camera department lighting department audio department location department dressing and makeup department စသဖြင့်ပေါ့လေအားရကိုကျူတင်ပြင်ဆင်ပြီးတော့အဲ့လိုမျိုးသူ့နေရာနဲ့သူ leaders တွေ leaders တွေထားရပါလိမ့်မယ်မထားလို့လည်းမရပါဘူး Okay နောက်တစ်ခုကဘာလဲဆိုတော့အာကျွန်တော်တို့ script နဲ့ပတ်သက်ပြီးတော့ထပ်ပြောပါပါ script ထဲမှာကျွန်တော်တို့လုပ်ချင်တဲ့အကြောင်းအရာတွေဖြစ်ချင်တဲ့ဟာတွေအကုန်လုံးရေးခဲ့ပြီးသွားပြီဟိုတလောကပဲကျွန်တော်ပြောပြတယ် lock the script ဆိုတဲ့ဟာအာကိုရိုက်ချင်တဲ့ဇလန်းတစ်ပုဒ်ဇညုံတစ်ပုဒ်ဇက်ကြောင်းတစ်ခုကိုကျွန်တော်တို့ကနောက်ဆုံးအပိသက် shooting list အဖြစ် lock ချခဲ့ကြပါတယ်။ Okay အဲ့လိုမျိုး lock ချခဲ့ပြီးတဲ့အချိန်မှာကျွန်တော်တို့ရရမဲ့အကြောင်းအရာတွေထွက်လာတဲ့ budget တွေကို estimate တွက်ချခဲ့ကြတယ်။ estimate တွက်ချပြီးတော့အခုဆိုရင်ကျွန်တော်တို့ကသူ့ရဲ့ department တစ်ခုချင်းစီတစ်ခုချင်းစီ alike လုံဆောင်ရမဲ့တာဝန်တွေခွဲဝေယူကြပါတယ်။ခွဲဝေယူကြပြီးတော့အဲ့ဒါတွေအားလုံးကို control လုပ်ဖို့ရshooting manager တော့ general manager တယောက်အဖြစ်နေကိုထုတ်လုပ်ပြီးထားရပါလိမ့်မယ်အဲ့ဒါဆိုရင်တော့အကုန်ပြည့်စုံသလောက်တော့ဖြစ်နေပါပြီအာနောက်ထပ်ပြောပြချင်တာက script နဲ့ပတ်သက်ပြီးတော့လေ script နဲ့ပတ်သက်ပြီးထပ်ပြောပြချင်တာအကုန်လုံးပြီးသွားပြီဆိုရင်ဒီ script ကိုကျွန်တော်တို့ဘာမှထပ်ပြင်လို့မရတော့ဘူးဆိုတဲ့အကြောင်းပါပြင်လို့မရတော့ဘူး script ကရသွားပါပြီအဲ့ဒီအနောက်မှာကျတော့ script တွေကျွန်တော်တို့ခွဲပါမယ်secret တွေခွဲရပါလိမ့်မယ် secret တွေခွဲတဲ့အခါမှာ location တူရာတွေကိုစုမယ်အဲ့လိုပဲတိုးဆောင်တူရာတွေကိုစုမယ် location တူတယ်ဒီနေရာမှာဒီလို setting နဲ့လိုရိုက်လို့ရတယ်ဆိုရင်အမိုတူရာတွေကိုအကုန်လုံး live စုရပါလိမ့်မယ်မဖြစ်မနေလိုရမယ့်အပိုင်းတွေပါအဲ့ဒါမှမိတ်ဆွေတို့ရိုက်ကူးရေးလုပ်တဲ့အခါမှာကျတော့ကုန်ကြေးတိတ်တက်တာမှဖြစ်ပါတယ်အဲ့ဒါလေးကမဖြစ်မနေလို့ဖို့လိုအပ်ပါတယ်အာနောက်တစ်ခုကကျတော့ဒီဆော့ဆော့သူအပိုင်းနဲ့သူကန့်တက်ထားတဲ့ဟိုသူအပိုင်းနဲ့သူကျွန်တော်ရိုက်ထားတဲ့ list ရိုက်မဲ့ list ပေါ့လေရိုက်ထားတာတော့မဟုတ်ပါဘူးရိုက်မဲ့ list ပေါ့အဲ့ဒီ list ဒီသူအပိုင်းနဲ့သူဒီ scene ကတော့ဒီ scene နဲ့တွဲလို့ရတယ်ဒီ scene ကဒီ scene ဥပမာ scene ဒီအစင်လိုက်တော့ဖြစ်ချင်မှဖြစ်ပါလိမ့်မယ်ကိုက scene ကို1 2 3 4 5 6 search ပြီးစင်ထားပေးမယ်1နဲ့5နဲ့လည်းတွဲကောင်းတွဲရပါလိမ့်မယ်ဘာဖြစ်လို့ဆိုတော့သူတို့နှစ်ခုက scene တူနေတယ် location တူနေတယ်ရိုက်ရမဲ့အကြောင်းကတူနေတယ်အဲအဲ့လိုမျိုးပိုင်းနေခန္ဓာတွေရှိပါတယ်ရှိတဲ့ခါမှာကျတော့အတာတွေပဲမတူတာမျိုးမတူတဲ့အပိုင်းလေးတွေတူရအောင်စုပြီးတော့မတူတဲ့အပိုင်းလေးဖယ်ထုတ်မယ်ဖယ်ထုတ်ပြီးသွားလို့ရှိရင်အဲ့ဒီမှာတူတဲ့အပိုင်းနဲ့စုပြီးတော့ကျွန်တော်ရိုက်မယ်ဆိုရင်ဒါရိုက်ကွင်းအတွက်အကုန်ကြစိတ်တခုအားတက်တာသွားပါလိမ့်မယ်ပြောချင်တာအဲ့ဒါပါအဲ့ဒါပြီးသွားလို့ရှိရင်ကျွန်တော်တို့ပတ်စံဘတ်ဂျက်တက်နိုင်သေးတယ်ဆိုလို့ရှိရင်မလုပ်ရမလဲဆိုတော့ script ကိုတကယ်မရိုက်ခင်မှာ story book ရေးရပါလိမ့်မယ်မရေးလို့ရောရလားဆိုတော့ရပါတယ်မရေးချင်လဲရေးတယ်မလို့ပါဘူးရေးမယ်ဆိုရင်တော့ပိုကောင်းတာပေါ့ပိုပြီးတော့မလွဲတော့ဘူးပေါ့ဗျာအာ story book ထဲမှာကျတော့ story book ရေးလိုက်ပြီဆိုရင်လည်းဒီနေရာဒီ location ဒီ angle ကနေပြီးတော့ဒီလိုလိုရိုက်မယ်အဲ့လိုရိုက်မှာဖြစ်တဲ့အတွက်ကင်မရာတီဒီ angle ဒါဒီပါဝင်တဲ့ performance ကဒီစကားတွေပြောရမယ်ဆိုတဲ့ dialogue တွေ lighting ကဒီလိုထိုးရမယ်ဆိုတဲ့ lighting technique တွေအတန်ကဒီလိုဖမ်းရမယ်ဘယ်လိုမျိုးလိုချင်လဲဆိုတဲ့ audio technique တွေအကုန်လုံးစုပေါင်းပြီးတော့ပေါင်းထားတာဒီ finalize project ဒီတကယ်ရုပ်မထွက်ခင်မှာနောက်ဆုံးလုပ်ရတဲ့အရာဒီ story book ပါအဲ့ story book ကိုကျွန်တော်တို့ရေးရင်လည်းရပါတယ်မရေးရင်လည်းရပါတယ် budget တနိုင်တော့ရေးလိုက်ပါကုန်ကြစိတ်တခုတော့ရှိပေမဲ့အချိန်ချင်းရရတဲ့ကုန်ကြစိတ်နဲ့စရင်သူ့ရဲ့ key point တွေအကုန်ထည့်ပေးထားတဲ့အရာဖြစ်တဲ့အတွက် one scene one cut ဖြစ်တော့ပါလိမ့်မယ်အဲ့တော့မဖြစ်မနေထည့်ကျင်နေဆိုရင်ထည့်လို့ရပါတယ်ဒါမှမဟုတ်ဘတ်ဂျက်မတက်နိုင်လို့မထည့်ကျင်ဘူးဆိုရင်လည်းထည့်ပါနဲ့ဒီစင်မတာပါ
ဘာလို့ဒီစင်မလာလို့ပြောရလဲဆိုတော့ကျွန်တော်တို့နိုင်ငံရဲ့နေထားရတုံးတဲ့ဘတ်ဂျက်တွေရ story flow ကမလောက်ငှပါဘူးဒီအကြောင်းကိုလည်းကျွန်တော် client တော်တော်များများကိုလည်းရှင်းပြခဲ့ပါတယ်ထည့်ပါ story flow ထည့်ပါထည့်ပြီးတော့ကြိုက်ပါဆိုတော့သူတို့ budget မလုံလောက်လို့အများအဖြစ်တော့မထည့်ကြပါဘူးထည့်တဲ့ company လည်းရှိတော့ရှိပါတယ်ဒီ commercial ရတဲ့နေရာမှာအဲ့ဒါတွေလည်းအရင်အရေးကြီးပါတယ်ပြီးသွားလို့ရှိရင်အခုနောက်ထပ်တစ်ခုထပ်ပြောချင်တာဘာလဲဆိုတော့ကိုရိုက်မဲ့ location မှာဘယ်လိုနေရာမှာရိုက်မဲ့ဆိုတဲ့ဟာဒီ script ထဲမှာပါပြီးသားပါ script ထဲမှာပါပြီးသားဖြစ်တဲ့အတွက်တကယ်မရိုက်ခင်မှာ location ကိုရိုက်ကွေးလုပ်တဲ့အချိန်အခက်အခဲမဖြစ်ရအောင် lighting တွေကစထားတဲ့အကြောင်းအရာတွေအကုန်လုံးသုံးရမဲ့အရာတွေအကုန်လုံးအရာတွေအကုန်လုံးကိုဒီ secret မှာရေးထားပြီးသားဖြစ်ပါတယ်အဲ့တော့တကယ်တေချာ confirm ဖြစ်သွားအောင်တကယ်ရိုက်မရိုက်ခင်အချိန်ပေါ့လေမရိုက်ခင်အချိန်မှာကိုရိုက်မဲ့နေရာကိုကိုကိုတိုင်သွားကြည့်တာကောင်းပါတယ်အဲ့တော့ location ကိုတေချာသွားကြည့်ပါ location သွားကြည့်ပြီးတဲ့အချိန်မှာကိုရဲ့ secret နဲ့ကိုင်းရင်မှုရှိလားမရှိလားလဲပြန်ဆက်စစ်ပါတကယ်လို့မရှိဘူးဆိုရင်ဘာတွေထပ်ထည့်ရမလဲဘာတွေလိုအပ်တယ်ဘာတွေလုပ်ရမလဲဆိုတာလဲလုပ်ပါကျွန်တော်အဲ့ဒါလေးတစ်ခုပြောချင်ပါတယ်အဲ့တော့ location ကိုတေချအောင်လိုက်ပြီးတော့ဆန်းစစ်ဖို့လိုပါတယ်အဲ့အတွက်အချိန်တစ်ခုတော့ပေးရပါလိမ့်မယ်အဲ့ဒီပေးရတဲ့အချိန်ကိုမနှမြောပါနဲ့ပေးပါပြီးတော့ location နဲ့ပတ်သက်ပြီးဆိုင်ရာတွေရှိပါတယ်တက်ဆိုင်ရာတွေရှိပါတယ်သူတို့စီမှာရိုက်ဖို့အတွက်ခွင့်ပြုချက်တောင်းခံပါရိုက်နေရင်လည်းခွင့်မပြုရတာမျိုးဆိုရင်ကျွန်တော်တို့တွေရိုက်ခွေးလုပ်တဲ့နေရာမှာအရန်ဒုက္ခရောက်ပါတယ်ကြုံလဲကြုံခဲ့ရဘူးပါတယ်အဲ့တော့အဲ့လိုမျိုးမဖြစ်အောင်စူးစမ်းပြီးတော့ location နဲ့ပတ်သက်တဲ့အကြောင်းအရာတွေကို secure ဖြစ်အောင်လုပ်ပါကျွန်တော်ဒီနေ့ဒါလေးပဲပြောချင်ပါတယ်အကြောင်းအရာတွေကိုပြန်ပြီးအနည်းချုပ်ရမယ်ဆိုရင်နံပါတ်1 script ကိုကောင်းမွန်သေးသက်စွာရေးပါနံပါတ်2 script ပေါ်မှာမူတည်ပြီးတော့ budget ကို finalize တွက်ချက်ပါနံပါတ်3အဖွဲ့အစည်းတစ်ခုဖွဲ့စည်းပါနံပါတ်4ဒီလိုလုပ်နေတဲ့အကြောင်းအရာတွေထဲမှာ story book တက်နိုင်နေဆိုရင် story book ကိုရေးပါ like ဒီတကယ်ရိုက်ကူးမဲ့နေရာတွေကိုအကုန်လုံး confirm ဖြစ်သွားအောင်လို့ location ကိုသွားကြည့်ပါရိုက်မဲ့ location သွားကြည့်ပါပြီးတော့ညှိနှိုင်းစရာရှိတာညှိနှိုင်းငယ်ပါမရိုက်ခင်ချိန်မှာပေါ့လေဘယ်နေ့ဘယ်နေ့ရိုက်မယ်ဆိုတာကြိုပြောပါအဲကျွန်တော်တို့နိုင်ငံမှာဖြစ်တဲ့အတွက်တချို့အကြောင်းရိုက်ပြမဲ့အကြောင်းအရာတွေနဲ့ location နဲ့အဆင်မပြေတာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒါကြောင့်ပြောတာပါခုဒီနေ့တော့ဒီလောက်ပါပဲအားလုံးပဲပျော်ရွှင်အောင်မြင်တဲ့ဘဝကိုပိုင်ဆိုင်ကြပါစေဒီနေ့တော့ဒီလောက်နဲ့ပဲကျေနပ်ပါကျွန်တော်နောက်ရက်မှာပြောပြသွားမယ့်အကြောင်းအရာတွေလည်းရှိပါတယ်အားလုံးကိုကျေးဇူးတင်ပါတယ်တတ်တာ